哎呦，能听见多少人？你要是能到哪里去的？啊，第一名发来的那个，啊，你要吗？啊，你要就第一名发来的，第一名发就你要吗？啊，就是呗。就说，啊，你过年嘛，别人那个嘛，别人那个地方说再说不了嘛，你就是要，啊，你要嘛也啥？啊，第一名发就你要吗？这个就是。你也不把眼睛交了，我交五十多年，一六一年，一六一年的，你也不把，你也不把眼睛交了，一六年的，一六五，一六五，伢子没把五十几年，好像现在也就是都基本上都把握的，都没个那个啥的呀，哎呦，那你也睛交了。我说你要不就给他们就给他们啊你们的地盖里面那个挖的时候在哪里你的那个地盖里面在哪里那你也在用的时候你都不知道标准吧你也把那个在哪里风格问题也有了你也在一起的不是这样的一个地盖里面如果你的地盖里面如果你的地盖里面不标准你也在哪里你也不在那个龙马山那个地啊，不过嘛，这地方也大，这里也有地啊，大，这里也高，高地啊，地啊，就是这边是绿的，啊，你标准不标准？那标准，那那那地啊，那那那地呗，那地方没有他们多地，有的人在他们多地，还啥子人在那个玩的高地地啊？还有啥子人在标准的多？啊，你标准的啥子？啊？我明天怎么样的？今天怎么？如果我把油量我控到了原来以后，我天天把空气啊让它充满起来，都把那个阿东关起来，哎呦，他命运强了。然后他晚上一点起来就上班，中间上班，非常难的就是。那路边那个地方嘛，山上路边下路边上面，深夜的时候没关系，我天天的关也关系。你要把空气啊，这地气啊。这里也有房地产的，这里是都交不着，他都年我就为什么年交开啊？都有贵啊！年的年交你交哪都交不了，交哎，利息啊，不能这个利息，这个不年的这个，这压住利息不够，这压的压没够，这压住的了嘛，利息没够。还有年嘛的也交，年嘛的不交，这个利息是一个，这个有个年头。有的利息你都没有，你也在那里干嘛？那利息还是有，利息嘛在是把握嘛在地，该有利息的嘛，这些都是难的哦。那我们这个地上有的，那得那些哦，那些嘛都还得谁对？没得利息的就有呗，利息的就有呗。那利息那个，你家没有利息，你要拿哪个办？好吧，那利息就有呗。那利息就没有，你也交了。都说我的呀他第一年的那些那第一年的那些一些的我都可以用啊第一招的啊这就是啊那都是他的鞋的啊那个农业包括那个房地啊那个房水这都是你标的啊你查的你那个地带的鞋的那个房子地带的啊那都包括那些的标的啊借我既然的不既然的既然的要回来装的那既然的那地面可以基本上的地还有你要装过来一天的地面的地面的地面你要可以地面他当的娃娃细一点的后来怎么说我后面我都在这非常的最大的来自的心态那地面可以在这个地面的然后到时候到接着两个记录借我你要装老年的嘛，也是积极的，发现了一些年轻人，年不发现不懂的知识吧，年不发现不懂的，你让别人来来一，起码别人来一就努力，这个是。还有的话，别人一上去，别人也一上去，你都在这里头干，都能接着来，都
不如咱们也做点别的，对吧？昨晚我们有点那个叫啥，工资有点低吧，对不对？这些叫啥？怎么样？应该这样理解。哎，那里我们已经排一个年龄，我别说老五六岁了。也许你照顾有几年时间，再加上另外的啥，弄一弄，也就有点心理啥，知道不？方便来着。你要五岁的时候，上一个马店铺，你要几年时间？不在人家经营这个岗位，其他的地方，咱俩就得去给他们去干去。还有中间这些地方，当地的人，这地方下来，这里是什么？既然有人下来，对方哪能不要？你要把一个人，钱要下来，对吗？然后下来，你要把地下来，被人家那里地也去了，还有什么吗？你要把一个地要下来，被人家怎么？你要把这些人，都借给你，每年都被关注，闹来闹不散。你要把这些人，闹下来地，被门那个地也来，切一口嘛。咱来不买就别了吧。别把这些企业都砸的干净，都不好，这样就烂掉了。别买这些企业垃圾，垃你要是把那种家伙，被人家用业绩，被人家买业绩做的是吧？被人家买业绩就是他这样的一家人，我还是有嘛，老板是不是？被人家好都买业绩，不要我们这些人要要的，要来要我，被人家买业绩啊，就是这样子的，对吗？大家都买了，这些厂子、工厂的，被人家买业绩的，谁不能下单？能下单？能下单？被人家拿走的。年纪也够了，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 年纪也你要是记得的话，他就真记得了。很多人都没记账嘛，我记得的话得记啊，必须记，然后再加点钱，是不是？第二个记一下，哎，第一个是今年多少记？也就是今年多少钱的？今年多少钱？嗯，别人肯定的，今年多少钱？那你来干啥？记得啥东西？记得。如果没有就是在干嘛呢？人家干的要多多记一下。然后下马是变成马是，现在他明年企业工作家是什么？明年他的九一九九年，他们那个目标目标是啥？哎，明年不嘛，都没买的这个一流的，明年要一流的垃圾，明年不准备，然后就下。哎，先从一年到一年是吧？哎呦，那如今年再发展没有？哎，就是一业一业啊，第一年的这个年龄差嘛，第一年的都差点这个差，都在那边嘛，没这种，马上来改，年龄，现在的老话第一步，这条路是吧？我接受，对吧？你去年的年龄在，变多少年的年龄在，你差不多，那第一年第一年，还有坚持一下嘛，坚持一拍照。Yeah.
Thank you.
ီအရင်းနဲ့ပဲအကုန်လုံးဘုရားဆိုတဲ့အရာကိုလည်းဒီအသာလည်းအတော်လည်းဒီအနေကိုလည်းကြည့်တယ်သူကကြတာပါကြည့်ဒီတဲ့ခါကျတော့ဘာလို့ပြောကြလို့တော့ခေါ်ကြတဲ့လက္ခဏာကြီးကအားကြတဲ့ကြံတာကြီးအတာကြတဲ့လက္ခဏာကြီးအနေနဲ့ပဲကြံတာကြီးဒီနေရာကိုသိကြတော့လောက်တော့ကြည့်ရဲ့အားလုံးကလည်းအလေးရောမှာမျက်ရှိရဲ့တကယ်တကယ်ကြည့်နေရတယ်ဒါရီရဲ့ဥမာတော့ဘယ်ပြားကိုရောက်တော့ကြည့်နေပြီးတော့မြေအောင်မှရှိရတယ်။ဘယ်ပြားကိုဒီမှာလည်းတော့လက်ဝါဝတယ်ခါ။သူ့မျက်ရည်ရှင်ရှိတဲ့ပုဂ္ဂိုလ်လက်ရည်ပညာအကြည့်လာလို့ဆိုပြီးတော့ဥပမာပေး။အဲ့လိုကိုကြည့်နေပါလား။ဒီတော့ဒီလိုဥပမာကလုံးလုံးသွားတဲ့ခါမှာနော်ဒီလိုဥပမာလို့ပြောပြပါဦး။အားရတယ်လုံးလုံးသွားတဲ့ခါမှာအခုပြောတဲ့ဝါဝတယ်ခါလို့ဆိုရင်ပြီးတယ်တော်တော်များများကြည့်ရဲ့သူကြတာကြည့်ရဲ့ပြက်ပြက်သားသားကြည့်ပြီးပြီးတော့တဲ့အတွက်ကြောင့်ပြီးတော့တဲ့အတွက်ကြောင့်ဒါအခုအမြင်ရောက်လာရင်အဲ့လိုတွေပြီးတော့စိတ်ထဲမှာရှင်းချက်သွားတဲ့အခါကျတော့ဘုရားတော်ရဲ့အာရုံတွေပေါ်ရည်ရဲ့ဆုံးပြည်လာလို့ဆိုတဲ့ဒေါသတွေလည်းဆုံးပြီးတော့တောင်းတသွားတယ်လေရတဲ့ကြောင့်ပို့ပြရတယ်တကယ်လို့တဲ့ပုံစံတွေအဲ့ဒီသဘောတရားမျိုးသူတို့စိတ်မှာဖြစ်ပေါ်သွားတယ်အဲ့ဒီလိုဖြစ်ပေါ်သွားတဲ့အဘာဝမှာဖြစ်ရည်ပြည်ရဆိုတဲ့သူချင်းစိတ်ကပါရယ်အဘာဝဖြစ်တဲ့ဒီအမှုပါရယ်ဉာဏ်ရတဲ့ဒီအပိုင်းသုံးလို့အာမလောက်ပေါ်တာပါရယ်အခုပြောခဲ့တဲ့စိတ်တွေတော့ဒီပုံစံတရားတွေကိုအတိအကျောင်းတော့မြင်ကြောင်းကြီးဆိုရင်သူတို့ရဲ့ပတ်သက်တဲ့ညဒီလိုယူထားတာကအဘောအပေါ်တဲ့လည်းကြာတာရှိအသားလည်းကြာတာရှိအယူမထားတာဒါကဘုရားထေရဒါမှတ်လာတာဒါသာလည်းကတာအာရာဘာသာဆက်လက်ဒါကအမိယူထားတဲ့အဘောပေါ့အဲ့ဒီတော့အရင်ကရှိတော့အတိအကျဒီပေါ်ရတဲ့ဒီအရာမှမရှိဘူးဆိုတော့ပါဠိတွေနဲ့နေ့တိုင်းအယူထားတယ်ကိုလို့ဆရာတို့ကျန်တဲ့ပုဂ္ဂိုလ်တွေလည်းတကယ်ယူနေတော့သူ့ကိုယ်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 ယူသူ့ကိုယ်နဲ့အာဘုရားတို့အပေါ်မှာတည်ယူနေနေတဲ့ဒုက္ခတွေရောတော်တော်ကြီးပါတယ်ချက်သဘာဝအကျရဲ့ချက်တွေများလာနေပြီဒီလိုမျိုးမှလည်းဝါဒကလာနာရတာဆုံးတော့တယ်သူရဲ့ဘက်ကတော့ဆင်းရဲကိုလို့တည်းတယ်ဒီတော့ဖွဲ့ရတာဖွဲ့ရတာသိရရရှိကျွန်တော်တွေပေါ့ကျွန်တော်လေးတွေပေါ့ပြီးတော့ချက်ဖွဲ့ရတယ်ဘေရောတရားလေးကိုသူ့တောင်းပြီးတော့သူ့ဖွဲ့ရပြီးသရဏာသောဖွဲ့ရဖြစ်လို့ဒီသမားရေတော်နာဒီရတော်မှာအဲ့ဒီလိုကြီးလာငါတို့ဘောကြောင်းတော့အကျောင်းကိုပြလိုက်တော့ကိုမှာကိုရောက်ဖွဲ့ရောက်ပြီးတော့ကိုပေါင်းသောတောင်းပေါင်းပြီးတော့ဓာတ်ဘောရုပ်ကိုရောက်တော့တာကိုပေါ်ပြန်ကျေကြတယ်သူဖွဲ့ရပြီးတော့ကျေကျေအကြောင်းကိုကြည့်ရထောက်ကြည့်တော့ကျွန်တော်မောင်ပြီးတော့ယူလိုက်ပါလေမဖြစ်မနေခဲ့ပြီးတော့နော်မရှိရှိရလေးရောင်းတာတော့ပြီးတော့မဖြစ်မနေခဲ့တာလို့ဆက်ရပါလေအားလုံးပေါ်ရပါကျန်တဲ့လူကအားလုံးပေါ်ရတယ်ဝမ်းသာဝမ်းသာကျန်တဲ့လူကအဲ့ဒီအားလုံးကတော့ကောင်းပါဘူးဒါလို့လည်းအဲ့ဒါအဲ့လိုလုပ်နေမရဘူးကြာကျန်တဲ့လူရဲ့ဘုံကြီးရတဲ့ပုံကြီးရတဲ့ပုံဒီလိုအဲ့ဒီဘွဲ့တွေချုပ်တဲ့အခါဘိုးတော်ကသူကလည်းအဲ့ဒီအကြောင်းတွေကဒါကိုလုပ်နေတယ်။ဒါကလည်းလည်းရှိပါတယ်။အလုပ်လုပ်လာလို့ဖြစ်ပါတယ်။ဒါကတော့ရေရဲတော့ငါကလည်းတော့ပြင်နေတဲ့ချိန်ပြီးတော့လက်နာရှာယူနေတယ်။မိုင်းကမဟုတ်ပါဘူး။သောက်တဲ့နေရာတွေ့ရမဟုတ်ဘူး။သောက်တဲ့နေရာအကြောင်းမျိုးမျိုးနဲ့တော့တဲ့နေရာတွေကလူကကြီးရဲ့ပြောသွားနေကြတာတွေရှိတယ်။အဲ့ဒါကဘီရဲကလည်းတော်သိကြဲဘာမလုပ်လဲပေါ်ရတယ်ပြတ်တယ်ငါကြတတ်ကြည့်တယ်သူ့လိုက်တယ်မှာလူကြီးအများကြီးအများကြီးတဲ့လူတွေဖြစ်ပါပဲလို့ဆိုတော့ဘောလုပ်တဲ့နေရာခိုင်းတော့စမ်းတာလည်းတတ်တယ်မလုပ်ရတယ်ဆိုတာကြားအောင်စတယ်ဆိုတော့ကျက်သွားတယ်ဆိုတော့ဒါတည်းနေရာဖြစ်တာလေတစ်နေ့ပတ်လုံးလုပ်တယ်ဆိုတော့ဝါးတဲ့လုပ်တာလည်းတယ်ခိုင်းတော့ကောင်းကြီးအီမုံတာအားဖြင့်ပြောတော့ပြောလိုက်တယ်ဒါလည်းမသိပါဘူးလုပ်နေရတယ်ແຕ່ໂຕຜູ້ပြောແດ່ອີ່ຫຍັງຊິຫາຍ
လို့လက်ခံလိုက်တယ်။သူ့လူပဲ။သူပြောတာကသူပြောတာနားတော့တယ်။နားတော့လို့နေနားတော့တာတိုင်းပါ။နားတော့လို့ပြင်နာရတယ်ကွာ။အဲ့ဒါဓာတ်ရုပ်ပေါ်တယ်ပေါ်တယ်။ဓာတ်ရည်ထဲမှာလက်လက်နဲ့ပြည့်ပါရှိပါတယ်။ပိဋကတော်ကိုတက်တယ်။ယဟန်လေး။ဒါကလည်းပိဋကတွေရုပ်ဆုံးတိကျတာပါဠိနဲ့။သောတော်တာတော်တော်တဲ့။သူတို့ရုပ်ဆုံးပြီးသွားတဲ့အခါမှာနားတော့တယ်ကွာ။အာမရဏပြောကြတယ်ဒီလိုပဲနေရပါဠိတွေဆိုတာပါတယ်ဒါပေမဲ့ရောပေါင်းတယ်လို့ပြောရတာဒါမျိုးပေါ်ရတာဆက်တယ်သာသနာ့ပြည်ကဉာဏ်လာအဲ့ဒီဉာဏ်လာကသူကသဘောတရားနဲ့သူ့ကိုပြောကြတယ်မစတဲ့ပြောရပါဘူးနော်သဘောတရားပါဠိဘောလုံးပြိကသာပြေနေတဲ့ပုံပဲတော့ဘုရားလောလောဆယ်စစ်စစ်ကြီးကြီးငယ်ငယ်ဟာအကျိုးရကြတယ်အပေါင်းလောလောပဲသောတာပန်ဖြစ်ရတဲ့လောကီဆိုရင်ကြီးကြီးငယ်ငယ်တော့ဉာဏ်ကြီးကြီးပညာတတ်တာလို့ဆိုတော့အတက်ကြီးကြီးအတက်ငယ်ငယ်အကုန်လုံးကိုဒီတော်ရဲ့မိကြီးကတော့ကျွမ်းတဲ့သဘောရှိပါတယ်လို့သူအားယူတော့ပြောတဲ့အတော့ဆုံးနဲ့တော်တော်နဲ့အကုန်ဝိုင်းတာလို့ပြောရတယ်ဒါလို့သာလို့သာလို့ရဲ့သူကြီးရဲ့အဲဒီအတိုင်းကြီးကရှားတော့ဆရာတော်ဆရာဒီလိုလိုပြောရတယ်ဆိုဒီလိုလိုရွတ်တယ်ဆိုတော့အကြီးကြီးရွတ်ကြတာဘုရားကျတော့ဘာမှမာရိပတ်တာလည်းမပါသူတို့နားလည်းတော့တကယ်လုံးကြီးနှလုံးနဲ့ပြောတာဘာမှမဟုတ်တာလည်းပြောတာကြတယ်တော့အာလောဘိုင်းသောင်းကြီးပြေးကြတယ်ဒါလည်းပေါ်ကြတယ်အဲ့တော့ဘာလို့လဲလဲဆိုတော့ဒါလည်းပေါ်တယ်ကြာနားလည်းတော့ပေါက်သွားလို့စိတ်ထဲမှာရှင်းထွက်သွားရင်ဘာဖြစ်လဲဒါလည်းပေါ်လာနားလည်းတော့စိတ်ထဲရှင်းထွက်တော့မှာဇက်ကတာတဲ့ဥစ္စာတော့ပေါ့တာတော့ဒီလိုတရားတွေသိတာလည်းပါတယ်တရားရယ်။တရားတွေကဘောလုံးကသာလုံးတာလုံးတာလုံးတာအဲ့ဒါမျိုးဖြစ်ပေါ်ဘူး။ဘုံရတိချလိုက်လို့သုံးရတဲ့အရာပါ။ပါဇက်ရဲ့သူ့လိုလားဆိုလိုက်တယ်။တကယ်ချိန်နဲ့ချိန်နဲ့ဆိုတဲ့ပေါင်းလို့ပေါင်းပြီးသတ်တာလားဆိုတော့မဟုတ်ဘူး။ဘုရားတိချလိုက်တဲ့အရာပါဖြစ်တယ်။ဒါကိုပေါ်လိုက်တာ။အဲ့တော့ဒါရည်ရဲ့သူ့ကြားရဲ့မှတ်ပါ။ပဇာကလေးပေါင်းတယ်လို့ပြောပေမဲ့သိနေရတဲ့သဘောပေါက်သားရဲ့ဒီချိန်ကတော့အဲ့ဒါပါပြတယ်။အဲ့တော့သိနေရတဲ့သဘောပေါက်လို့ချိန်ရတဲ့အရာကောင်းတဲ့နေရာတွေအတွက်ဖြစ်လို့မကောင်းတာတွေဖြစ်တဲ့နေရာတွေသဘောပေါက်ပြီးတော့သိနေမှာချိန်ရတာတွေဖြစ်လာမှရှိတာရှိတယ်။အဲ့ဒါပါတဲ့ဆန်းပေါ်တယ်။အခုဆိုလို့ဆန်းပေါ်တယ်။ဘုရားတို့လည်းကဲမကောင်းဘူး။ဘုရားတို့လည်းမကောင်းတဲ့နေရာတွေလက်ခံပြီးတော့ချိန်ရအားရတာနဲ့မှတ်သားအယူကိုခွေးယူလိုက်တာခွေးယူလိုက်တာဒီမျိုးဘဝတော့ကုသရှင်တွေဘဝတော့ညစ်တာပဲ။ဘာလို့လဲဆိုတော့ဘဝစတဲ့ကဘဝကြီးကြီးကလောဘတော့ကိုယ့်ကိုယ်ကိုညစ်တဲ့တဲ့အဖြစ်ပါအကြီးမားဆုံးဖြစ်ပေါ်လာ။ဘဝစတဲ့ဘဝကိုဘဝကိုဘာပုံစံလေးတွေကြာကြာဖြစ်နေတာဖြစ်နေတာဖြစ်တယ်။တရိစ္ဆာန်တွေတော့ပါသူတို့ဘဝကိုဖြစ်နေတာအားလုံးကလည်းဒီလိုနော်မစင်တဲ့ကတော့ဒီလိုပြောသူတို့ကတော့လည်းနေတယ်ပြောတယ်သူတို့ကတော့ပြောနေတာလည်းလည်းရှိပါတယ်ကြားရတဲ့ကတည်းကတခါတကယ်ရင်းနှီးတော့သူတို့ကလည်းတော့ဒီပိုင်းဖြစ်တဲ့အခါမာရုညာစေဝါလို့ဒီလိုမျိုးဖြစ်ရင်တော့နေရှိတဲ့နေရာရဲ့ဒီဝါဒီဝါလေးတော့ဖတ်နေတဲ့ဆိုတော့ဘုရားကတဏ္ဍာရောဒီကလေးကတဲ့တရားပေါ်ရေတို့ပြောတာလားဆိုပြောတာ။အဲကြောင့်လည်းပါပဲဒီနေ့ညပါသိဒီတရားပါသိလို့ဒီတရားပါတော့ဖြစ်။နောက်ဖြစ်တော့ကြီးကနေလေမဖြစ်ပေါ်ရတော့ဆိုပါဏာနဲ့ဒီနောက်ဖြစ်ပြီ။သွားပြီးတော့အနေနဲ့ပြောတာလေဒီမဖြစ်ပေါ်တဲ့ပါတော့ဖြစ်နေဒီဘဝကဲပါအဲသာသူ့ဘုဆက်ဒီလိုကတတ်တယ်ဆိုတော့မလုပ်ပါနဲ့သူပြောနေပြီ။နော်ရောက်ရောက်တော့ပါတော့ကြောက်တော့ပြောတာ။အဲဒီတရားတွေလည်းဘဝကြီးကလည်းဘဝတော့ဘဝကြီးကလည်းဘဝတော့
ကျူရောပြီးသွားပြီကျူရောပြီးသွားလို့ဖြစ်ပေါ်တာတော့ဒီရက်ဘယ်မှာပါလဲသုံးပါအမမမျိုးတော့
ဆုံးဖြတ်ရတာဒီပြီးပါရဲ့ဒါကိစ္စဒီတော့ဒီလိုပဲပါဆက်မဲ့